ကဘာမှာကလေးရဲ့အတွက်အများဆုံးရပ်ပူဆောင်မှုလုပ်ထားတဲ့နေရာတစ်ခုကိုပီရူရှေဟောင်းသူတည်တနာပညာရှင်တွေကနိုင်ငံမြောက်ပိုင်းမှာတွေ့ရှိခဲ့ပါတယ်။တချိန်နဲ့အသက်ခံထားရတဲ့ကလေးနှစ်ယောက်နှစ်ဆက်ခွနှစ်ယောက်ရဲ့အယောစုတွေကိုဝမ်ချကိုကန်းချေမျိုးလေးမှာတူးဖော်ရရှိခဲ့တာဖြစ်ပြီးချီမူအင်ပါယာရှိစဉ်အခါကအင်နီညိုရာသီဥတုကြောင့်ဖြစ်တဲ့သဘာဝဘေးအန္တရာယ်တွေကိုတားဆီးဖို့ရိုးရာအနေနဲ့ကလေးတွေကိုရေပူဇော်ခဲ့ရလို့ပညာရှင်တွေကတတ်ချက်ထားပါတယ်။ကလေးတွေရဲ့အသက်ဟာ၄နှစ်နဲ့၁၄နှစ်ကြားဖြစ်ပြီးလွန်ခဲ့တဲ့နှစ်ပေါင်း1400လောက်ကရရဆက်ဆက်အသက်ခံခဲ့ရတာလို့ယူဆရပါတယ်။ရေပူဇော်မှုတွေကိုချီမူဘာသာရေးခေါင်းဆောင်တွေကပြုလုပ်ခဲ့တာဖြစ်ပြီးအယောစုအချို့ဆိုရင်အရေးပြားတဲ့စပင်းတွေရှိနေတယ်လို့သိရပါတယ်။ရုပ်ကျွင်းစုတွေဟာပြည်နယ်ဘက်ကိုမျက်နှာမူနေတဲ့အနေအထားနဲ့တွေ့ခဲ့ရတာဖြစ်ပါတယ်။ဒီနေရာဟာကဘာပေါ်မှာကလေးရစ်ကောင်အယောစုတွေအများဆုံးတွေ့ရတဲ့နေရာလည်းဖြစ်ပါတယ်။နတ်ဖျားတွေကျင်းနေစေဖို့နဲ့ရာသီဥတုဆိုးရွားမှုကိုတားဖို့ကလေးတွေကိုဇဒေးခဲ့တာလို့ယူဆပြီးနောက်ထပ်အယောစုတွေတွေ့နိုင်သေးတယ်လို့ရှေးဟောင်းသုတေသနပညာရှင်အဖွဲ့ခေါင်းဆောင်ဖယ်ရင်ကက်စတီယိုကပြောပါတယ်။